ဘာမတူမေမမေဘာမလိုက်ပြရမှာလဲသူဘာသူမနေနိုင်တဲ့နဲ့သွားလို့လို့ဖြစ်တဲ့ကိစ္စအောင်ပြီးတော့မမေကသမီးတို့မမေဆိုတာကျောင်းဆက်မာရေးသိတယ်လိုက်ပြရမှာပေါ့သမီးရေကျောင်းကခေါ်နေရပဲဥစ္စာအောင်မမေကမလိုက်အဖေကဘယ်လိုလိုက်မှာလဲဟာသူကိစ္စသူရအောင်ဖြေရှင်းဖို့မမေကလည်းပြီးတော့မေလာလိုက်သွားရင်သမီးတို့နဲ့အမျိုးတော်ရယ်ဆိုတာသိသွားသမီးတို့အောက်တာပေါ့မမေကလည်းခတ်တာပဲသမီးရေသမီးဖောင်းကုန်နေအောင်သမီးကြားရမှာမဟုတ်လားပြီးတော့အင်ဂျင်ကလည်းသူ့ကိုပြောတာမခံနိုင်လို့ပြဿနာတက်တာနေမှာပေါ့သူ့မှာခေါ်စရာမိဘမှမရှိအောင်ရှိရလေမမေကလည်းသူ့အဖေပဲတည်သေးရဲ့ဥစ္စာအောင်သူ့မရှိသေးရဲ့လေပြီးတော့ခင်လေးတောင်ငချင်းလည်းအเจ้าမအများကြီးရှက်စရာမမေကလည်းခင်လေးရဲ့ပြဿနာမရှိပါဘူးမမရဲ့ကို့ကြောင့်လည်းမဟုတ်တော့ဘူးလေပြော့မင်းမင်းလိုက်သွားရင်တော့အင်ဂျင်ဆန်ကြောင့်အကုန်ပြန်လမ်းပြီးပြပြရမှာနော်။ကြောက်တငေချင်းနေမေးလာရင်လည်းခင်ဗျာပြောပြလိုက်ရုံမဲ။သူဒါလူပြောစားစကားပွေရတော့ပေါ့။အော်။ဘာဖြစ်မလိုက်လဲမေမေ။နောက်ဆိုဒီလိုကိစ္စမျိုးရခဏခဏလာတော့မှာ။အမေလုံးဝခွင့်ပြုနိုင်ဘူး။မေမေ။အမေကိုကလေးတစ်ခုပေး။မေမေဘယ်တော့မှသူ့အုပ်ထိန်သူဖြစ်မလိုက်ပါဘူးလို့။သူတို့ပြောစမ်း။သမီးဖွားကြလို့ရှင်စိတ်မကောင်းဖြစ်နေုံပဲ။အော်ကျေဟိုကျေနဲ့မမီပြောအောင်ကြားလာ။သူကြားအောင်ပြောတာမမီ။ဘာဖြစ်တာပဲနော်။မလိုက်နဲ့ခွာတမီးကြောင်ဘသူ့မှာမလိုက်နဲ့တော့လို့ပြောပြပါជីជីကတမီးပေါ်ကိုစေတနာတကယ်ထားတာပါခိုင်လေးတို့ကငယ်သေးတော့စဉ်းစားတာတမျိုးဖြစ်တာပေါ့ခင်လေးပြောတာလဲမှန်တော့မှန်ပါတယ်ဘွားလဲလေခင်လိုက်ပေးမယ်ပြောကြတယ်ဟာညီမပူထိခိုက်မလားလို့စိတ်ပူနေမိတယ်ခွာသမီးလေးအဲ့ဒီခိုင်လေးတို့ညီမနှစ်ယောက်ကိုတနည်းမဟုတ်တနည်းနဲ့အနောက်ရှက်ပြီးလက်စားချေပြီးမှပြိမ့်မယ်လို့ဒီညကနေကြိမ်ဖို့လေသိလားဟဲ့ဘာကြောက်ဖန်တာသာဘလို့စကားတွေပြောနေတာလဲသမီးရဲ့ညီမချင်းနေနေဘာအမဟုတ်ပါဘူးသူတို့ညီမနှစ်ယောက်ဘယ်တော့အင်ဂျင်ကိုညီမလိုမျိုးဆက်ဆံခဲ့ဘူးလို့လဲခက်တော့တာပဲမီးရဲ့အညိုအသေးတွေမောင်နေအာဃာတနေပါဘယ်ရာမှမကောင်းဘူးတမီးသူတို့အယမ်းမောင်းနေပါအယမ်းမောင်းလို့တမီးစားအောင်ချက်လို့မရကြီးလာလေသူတို့ကိုပုတ်ပုတ်ပြီးတော့မုန်းလာလိမ့်မယ်ဘသူမှလည်းသူတို့မေကိုလိုက်ပေးပါဆိုပြီးတောင်းဆိုနေရလည်းမဟုတ်ဘူးကိုတပတ်တယ်ကိုမကြည့်ပါနဲ့မီးရဲ့သူတို့ဘက်ကိုလည်းကြည့်မှာပေါ့သူတို့အမေကိုမလိုက်စေချင်ဘူးဆိုတာသူတို့တရားပါတယ်ဆိတ်လျှော့ပါမီးရဲ့ဖွာတော့လေမီးတော့အောင်စလုံးတူတူပဲချစ်ပါတယ်ဖွာတမီးကိုတစ်ခုပဲလုပ်ပေးပါជីជីကိုတမီးကြောက်အောင်မလိုက်ခိုင်းနဲ့တော့သူဒီလိုမျိုးလိုက်ပြီးတော့ဖြည့်ရှင်းပေးညာမျိုးလဲတမီးမခံချင်ဘူးဖွာတမီးကိုအဲ့ဟာပဲလုပ်ပေးဒီကိစ္စကိုဆရာမတော်မှလာလဲသိတယ်မလားသမီးဆရာမကိုဘာဖုန်းဆက်ပြီးတော့ကြိုးကြောင်ပြောပြလိုက်မယ်။ကဲတော့တော့ဆေးသွားတဲ့။လဲပေးနေပါဦးနော်။ကဲတော့တော့တော့လာပါဟုတ်ဆရာမအားလုံးပြီးတော့ပါပြီအဖေကိုလည်းတေချာရှင်းပြလိုက်နော်ဆရာမလည်းအဖေကိုဖုန်းဆက်လိုက်မယ်ဘာပဲဖြစ်ဖြစ်ခံဝင်ကလေးထူတာတော့မကောင်းဘူးပေါ့
နောက်တစ်ခါဒါမျိုးပြောင်းသတိထားပြီးဆင်ကျင်တော့ဆရာမကြီးကိုလည်းအင်ဂျင်အနေတိုင်းမှဖြစ်တာမဟုတ်ဘူးလို့ဆရာမတရားရှင်းပြထားပါတယ်ဒါနဲ့အိမ်မောင်အဆင်ပြေရလားဟုတ်အဖေါ်နဲ့တော့အဆင်ပြေပါတယ်သူတို့နဲ့တော့မပြေဘူးအဲ့လိုလည်းမတွေးပါနဲ့တမီးရဲ့တင့်အောင်နေတော့တင့်ပါတယ်အယူရကတောင်တောင်မတင်းမင်းဆိုတော့တောင်တောင်ရှောင်ပင်းလို့ဖြစ်ကြတာလေ။ညီညာရင်းနေပဲ၊တွေးသားရင်းနေပဲဥစ္စာ။တွေးသားရင်းနေမှုလို့ပါဆရာမရယ်။တစိမ့်နေဆိုလို့ရှိရင်တဲ့ရောမကောက်ချစ်ပါချစ်နေကြဘူး။သူကအင်ဂျင်လုံးဝအမျိုးမတော်တင်တာဆရာမလည်းသိရပဲလေ။တွေးချင်းမတူဘူးတဲ့။အေးမာဆရာမလည်းသိတဲ့နာသိပါတယ်။ဒါရီထားလိုက်ပါလား။အင်းရမအဖွားနဲ့ကြည်ကြည်ရှိရပဲအငက်စရာမလိုပါဘူးအမေငယ်ကိုကိုအားပေးရတယ်အချင်းဖြစ်နေပါပြီဆရာမကြည်ကြည်ရသူ့ရဲ့အမေလေငငယ်လေးကရတမီးကိုသူ့ရဲ့တမီးနဲ့ရောရောလုံးလုံးနေရမကြိုက်ဘူးတိတ်ခါကြမှာဆိုလို့အင်ဂျင်နောက်ကွယ်မှာအင်ဂျင်မသိအောင်ကြိတ်ပြီးပျော်တာဆုတ်တာသင်ပေးတာအမေအင်ဂျင်ကြီးနေတော့အဲ့တကယ်နားမလဲခဲ့အင်ဂျင်ကြီးလာတော့မှတပြေးမနေအဲ့တကယ်ကိုနားလဲလာခုလေကြောက်မှာအင်ဂျင်နဲ့ညီမလေးဆိုတာသူတို့ရှင်သူတို့တာသမီးတိတ်ခါကြမှာဆိုပြီးကြောင်းပြောင်းလိုက်တာဆရာမလည်းမြင်တာပဲตีบาเลยไอ้จีนนี่อยู่ตุละเนาะเอ็งจะไม่มูวาวเฮ้ยเดี๋ยวตุบตะตุจ่าละเอ็งจะไม่จ่าละยังมงเนตุรตะมีดิตุรอมิงบ่เอ็งจะยังมงเนตุละเอ็งจะมงนี่มาဟုတ်တာပဲကွယ်ဒါကြောင့်တပည့်ဥပ္ပဟာအင်းရဲ့စိတ်တွေခက်ထန်နေရလို့ပြောတာ哦အဖွားတရုတ်သေးရှိတာစိတ်ကိုလျှော့ထားမှာပေါ့အဖွားကိုစိတ်ကြေးရအောင်ထားမှာအဖွားအသက်ရှည်နေရမှာပေါ့ဟုတ်တယ်မလားသမီးပြန်လာအေးမမင်းချင်တော့ဘူးရအောင်ทำไมตะมีมาตะจังตั๋วเสียเนี่ยแล้วไม่ใช่อูอาจารย์เลยอินเจอเมียนสุดท้องเพ็ดอะพ่อแต่ชิชิเนี่ยบาสิอะพ่อเตยไว้เนาะอินเจอมวยยอมมาว่ะทำไมอินเจไปเนี่ยประสันนี่มาไม่หุบตาเว้ยนี่เนาะလည်းမတူစားဟိုတမီးလေးကိစ္စအဆင်ပြေသွားပြီလေ။ပြေပါတယ်။ဟိုဆင်မမလာသူတာဝန်ယူပြီးရောဆင်မရောအင်ဂျင်ချင်းအလုံးရှင်းပြလိုက်တယ်တဲ့။ဟိုပြီးတော့သူတာဝန်ယူရဲ့ကိစ္စပါထည့်ပြလိုက်တယ်။ပြီးတော့ပါပြီနေရောစိတ်မပူနဲ့ရောနော်။တော်သေးတာပေါ့။ဟိုဒါနဲ့ဟိုចောင်းသားချင်းရန်ဖြစ်တဲ့ကိစ္စတမီးလေးကြောင့်ပဲလား။အင်ဂျင်ကြောင့်တော့မှန်ပါတယ်။ဒါပေမဲ့အင်ဂျင်ဆက်ဆော့လို့ဖြစ်တာတော့မဟုတ်ဘူးလေ။ဒီလောက်စိန်သားလို့မာထန်နေရဲ့မျက်နှာကြောနဲ့ကလေးမသူ့ကြောင့်ဖြစ်တာဖြစ်နိုင်မလားနေညိုရဲ့အဓိကတော့လှလို့လေလှတော့ခါကျတော့ဘာပဲလုပ်လို့လူစိတ်ဝင်စားရင်ခံရတာပေါ့တနာလိုက်တာတမီးလေးတော့စိတ်ဆင်းရဲနေတော့မှာပဲဒ
တမီးမှာပိုင်နာဆိုလို့လှတာလေးတစ်ခုပဲရှိတာအဲ့ဒါသူ့အတွက်ဒုက္ခဖြစ်နေတယ်ဆိုရင်တော့နေညွတ်ကြောင့်ပါအားလုံးကနေညွတ်ကြောင့်တမီးလေးမျက်နှာငယ်ရတာနေညွတ်မိုက်လို့ဟုတ်ဒါနဲ့လေတမီးလေးဘက်ကရက်တည်ပေးမယ်အုတ်ထင်းသူရောမရှိဘူးလားမမခံတော့သူလိုက်ပေးမယ်ပြောပါတယ်ဒါမဲ့ခိုင်မျိုးကတအားမလိုက်ဖြစ်လိုက်တာလေဒေါ်လေးပြောဖို့ရာဆိုရင်တော့အင်ဂျင်လေးကတို့အမျိုးတိတ်တနေရှာတာတဲ့နေညို့လေဒီဘွားရယ်နေရုံထွက်စီခြင်းမသိလားကျမဒါနေညို့နေရာမှာလာဆိုရင်လေသမီးလေးအတွက်ပဲဖြစ်ဖြစ်ရက်တန်းလိုက်တယ်ကျမအခုလိုနေနေတာตายာနေလို့ရုံမထွက်နိုင်မဖြစ်နေရလို့မသူစားထင်နေရလားကျမအဲ့လိုတဘောနဲ့ပြောလိုက်တာမဟုတ်ပါဘူးနေညို့ရဲ့သမီးလေးအတွက်စိတ်မကောင်းဖြစ်လို့ပြောလိုက်တာပါကျမအသက်ဆက်ရှင်နေရလေသမီးလေးတယောက်တည်းအတွက်ပဲကျမရှာဖွေနေရရင်အားလုံးကလေသမီးလေးတယောက်တည်းအတွက်ပဲဒါပေမဲ့လေကျမသမီးလေးကိုခေါ်ထားလို့မရဘူးကျမလိုအဖြစ်မျိုးနဲ့ကြုံမှာကျမတင်မလောက်ကြောက်တယ်အခုတော့ကျမသမီးဖြစ်လို့သမီးလေးကဒုက္ခတွေ့နေရှာတာသမီးလေးကိုလေตุ๊บาดออเองตัวเนี่ยมีเลยไปผิดสิจินน่ะมะตุซากุญีเลซาเนี่ยจม้าเอาเสร็จไปกุญีไปบ่าวเนาะมะตุซาไอ้เจซูโหเลยบ่าวมาไม่เม่บ่าวฮัลโหลอุไตอ๋ออุไตยောက်เนี่ยล่ะนิญโญปรานาแก่มั้ยเนาะ